ဟုတ်ပြီပြည်စုံရဲ့နောက်ဆိုရင်တို့အမန္တီဒီခင်စောရဲ့မောင်ပြီးတော့အနီကော်နီရဲ့ရေဆက်နောက်ဆုံးဆိုရင်ဟိုပါပေါ့အမတ်ကျူဝဲရဲ့ဒီလိုလေးပဲပေါ့ဒီလိုလေးပဲဘုံဝဟာဒီလိုလေးပဲတကယ်တော့ကျွန်တော်ကရင်ထဲဖြစ်ချင်တာအဆိုတော့သင်းဆိုတဲ့လူဖြစ်ချင်တာဒါပေမဲ့ဒီလိုပဲလိုင်းပေါ်မှာတင်ရင်ကိုယ်ပိုင်အုံကျုံလေးတင်ရင်တင်ရင်နဲ့အဲ့လိုမျိုးအဆူရောရအဲ့အဲ့နဲ့ဒီလိုမျိုးတီးရဘက်ကိုရောက်သွားပါတော့နော်ဘွဲဆိုတဲ့အခါမှာအမှန်နောက်ဆိုရင်ဆိုတဲ့ချင်းလေးကိုဆိုပြီးသွားတာအဲတခါကျတော့ဗာမိတ်ဆက်ပေးပြီးရောဆိုပြီးသွားတော့စင်နောက်ကလည်းကြည့်ပြီးတော့ဒါသဘောကြဝါမကူပြီးတော့တုံးပေးပြန်လို့ချင်းငယ်ဘူးတဲ့အသွာပြန်လာတဲ့ယူနာမှုဟာမြစ်တာချစ်ချင်းofficially ဖြစ်သွားတာကတော့ကျွန်တော်အရေးပိုင်းပေါ့နော်အရေးပိုင်းအပေါ်ကြီး official ဖြစ်သွားတာတကယ်တော့ကျွန်တော်ကရင်ထဲကဖြစ်ချင်တာအဆိုတော့ချင်းဆိုတဲ့လူဖြစ်ချင်တာဒါပေမဲ့ဒီလိုပဲ line ပေါ်မှာတင်ရင်ကိုယ်ပိုင်အုံကျုံလေးတင်ရင်တင်ရင်နဲ့အဲ့လိုမျိုးအဆိုတော်ကြီးကအဲ့အဲ့နဲ့ဒီလိုမျိုးတီးရဘက်ကိုရောက်သွားတာပေါ့နော်ဟာမမျောလေးမရောက်သွားတာပါဟာပထမဆုံးအဆိုတော်ယူလာဆိုရင်တော့ကို David Thu ပေါ့နော်ကို David Thu အိမ်မက်ဆောင်ရာအဲချစ်သေးလားမေခင်ဆိုတဲ့ချင်းလေးကိုရေးပေးဖြစ်တာပေါ့ဟုတ်နောက်ပိုင်းကတော့လေဟိုကိုဖြိုးပြေးဆောင်ရဲ့နောက်ဆိုရင်တို့အဲမန္တီဒီခင်စောရဲ့မောင်ပြီးတော့အနီကော်နီရဲ့ရေဆက်အခုနောက်ဆုံးဆိုရင်ဟိုပါပေါ့အဲမတ်ကျူဝဲရဲ့ဒီလိုလေးပဲပေါ့နော်ဟုတ်အဲ့ချင်းလေးကိုပြန်ဆက်ရေးပြနေပါတယ်ဟုတ်ရှိသေးတယ်လူတိရပေါ့နော်လူတိရနောက်ဆိုရင်ပေါ့ပူတိရပေါ့အဲ့မှာကိုဖြိုးပြေးဆောင်ဆိုရင်နောက်ထပ်ဟိုရင်ခွဲပုံမြင်တို့အိမ်မက်တူနောက်လိုက်နေပါတယ်လို့အခုနောက်ဆုံးဆိုရင်အမေချင်းလေးတစ်ပုဒ်ရေးထားပေးသေးတယ်အဲ့ဒါမထွက်သေးဘူးပေါ့နော်အဲ့ဒါရေးပေးဖြစ်တယ်။ခြားတယ်မမမီနိုရောရေးပေးဖြစ်ပါတယ်။ဒီလားဟိုအန်ကိုအမဇော်ရင်တို့ရောရေးပေးဖြစ်တာအများကြီးပေါ့နော်။ကျွန်တော်လည်းတခြားချို့ဟာကြတော့မမမီရောဟာဖြစ်သွားဟုတ်။မီနိုရေးပေးတာတဲ့တခြင်းလေးလေ။အဲအားနေချက်ဆိုတဲ့တခြင်းလေး။အားနေချက်ဆိုတဲ့တခြင်းလေး။အဲ့ဒါထွက်ထားတော့အရင်တော့မကြသေးဘူး။2လကျော်3လလောက်ပဲရှိဦးမထင်နဲ့။အဲ့ဒါလေးကိုကျွန်တော်အခုကာဘာပုံစံလေးပေါ့နော်။ live book ပုံစံလေးမမီနိုရဲ့နှစ်ယောက်ဂျူးဝက်လေးပြန်စိုးထားတယ်ပေါ့နော်။မထွက်တော့မထွက်သေးဘူးဟုတ်။ဟုတ်တယ်အယုတ်နေနဲ့မှထွက်လာမှာလား။ဟုတ်တယ်အယုတ်နေနဲ့မှထွက်လာမှာဟုတ်။တချင်းအကြောင်းအရာလေးဘလို့ပြောပြလို့တချင်းအကြောင်းအရာကတော့ကျွန်တော်တို့အချစ်အသေးကွဲတချင်းမှာပဲဒီလားဟိုအားနေချက်ပေါ့နော်ကျွန်တော်တို့အချစ်နဲ့ပတ်သက်လာရင်အားနေချက်ပေါ့ကိုပေါ်ပါမှာအဲ့လိုအကြောင်းအရာလေးရေးထားတာပါပဲအနီကော်နီနဲ့ကလေကိုဖြိုးပြေဆုံးမိတ်ဆက်ပေးတာပေါ့နော်ကိုဖြိုးပြေဆုံးမိတ်ဆက်ပေးပြီးတော့တည်တာပေါ့အဲ့နောက်ပိုင်းတော့ခဏခဏတွေးဖြစ်ပြီးတော့အနီကော်နီကလည်းတချင်းလေးတစ်ပုဒ်လောက်ရေးပေးပါအောင်ဆိုတာနဲ့အထားရပါတော့အထားရကျွန်တော်ကလည်းရေးပြမယ်ဆိုပြီးအားခဲထားတာပေါ့အားခဲပြီးရေးနဲ့တချင်းက6လလောက်ကြာသွားတယ်6လလောက်ကြာသွားတဲ့ခါကျတော့အနီကွန်ကြီးတရပြီတပုတ်တခြားလေးရေးထားပဲရပြီဆိုပြီးတော့အနီကွန်ကြီးပြလိုက်တော့မှအနီကွန်ကလုံးဝကြိုက်တယ်ဆိုပြီးတော့အဲ့ဒါလေးထုတ်ဖြစ်သွားတာပေါ့နော်အမှတ်တရပါပဲတကယ်ဟုတ်တပုတ်ပဲပြတာပေါ့နော်တပုတ်ယူသွားတာပါဟုတ်တချင်းလေးအကြောင်းအရာတော့ဒီအသေးကွဲတာပါပဲပေါ့နော်တသေးကွဲတာဟိုမှာဒါပေမဲ့ဟိုအမှတ်မဲ့ရပြောရရင်တော့အကြောင်းအရာတွေကတော့အရင်ကတော့မထူးဆန်းနေဘူးပေါ့နော်တံပန်တခြင်းအသေးကွက်တခြင်းပေါ့ဒါပေမဲ့ထူးဆန်းတာဆိုတော့အဲ့လိုအချိန်ရမ်းပေးလိုက်ရတာပေါ့နော်ကျွန်တော်6လလောက်တောင်မှအချိန်ပေးလိုက်ရတာဆိုတော့ဒီနေ့တော့ထူးဆန်းတဲ့တခြင်းပေါ့နော်ဟုတ်ကျွန်တော်ကတခြင်းရင်ကြတော့လေအဲ့လိုမျိုး lyrics ကော melody ရောတစ်ခါရဲသွားတာဆိုတော့နှစ်ခုစလုံးပါပဲကိုနှစ်ခုလုံးတွက်ကောကြာသွားတာပေါ့နော် melody စဉ်းစားလိုက်အမှစာသားစဉ်းစားလိုက်နဲ့အဓိကတော့ကျွန်တော်ထင်စာသားပဲထင်ပါတယ်စာသားကြောင့်ကျွန်တော်အရင်ကြာသွားတာဖြစ်တယ်မဟုတ်အာရမ်းမိုက်တာပေါ့ဘယ်လိုပြောမလဲအခုဆိုရင်ဟိုအဲ့လိုမျိုးလေးရေဒီယိုမှာကိုကားမောင်းနေတဲ့ရေဒီယိုမှာကိုရေးထားတဲ့သတင်းလေးလာပြီးဆိုရင်အာရမ်းဖုန်းလေးနဲ့ရိုက်ထားတာဖြစ်ဖြစ်အခုဒီနောက်ပိုင်းဆိုရင်အဲ့ဒီစီတီမတ်တို့ဘာလို့တွားပြီးဆိုရင်လည်းတော့ရှောက်မက်ဂျူဝဲသတင်းလေးလေဒီလိုလေးပဲအများနဲ့တက်တိုက်စတိုင်းလာနေတော့အဲ့ဒါလေးကအရမ်းသဘောကျတာပေါ့နော်အဲ့ဒါဆိုရင်လည်းဖုန်းလေးနဲ့ရိုက်ပြီးမက်ဂျူဝဲလည်းလမ်းပို့တာပေါ့မက်ဂျူဝဲကိုရေးပြတာဒီတစ်ပုတ်တည်းမဟုတ်ဘူးတကယ်တော့ထူးထူးဆန်းဆန်းပဲဒါကအခုနောက်ဆုံးရှိပြီဖြစ်တဲ့တချင်ကို तू ကပထမဆုံးထုတ်သွားတာရှေ့မှာ6ပုတ်လောက်ရှိတယ်6ပုတ်လောက်ရှိတယ်ဟိုကလည်းရောက်သေးရရေးပြီး2020လောက်တည်းကရေးပြီးနေတဲ့ချင်းတွေအများကြီးရှိတယ်ရှေ့မှာလေယူထားပြီးမထွက်ဖြစ်တာပေါ့အခုဒီလိုလေးပဲကြတော့နောက်ဆုံးမှရေးပြီးဖြစ်တာနောက်ဆုံးမှရေးတဲ့ချင်းကိုချက်ချင်းထွက်သွားတာပေါ့ဒါရတယ်ကျွန်တော်ကလည်းလေအဲ့ဒါတချို့အားရကြောလဲအမှန်တမ်းပြောရရင်ခံစားချက်အစ်စ်တွေလည်းမဟုတ်ပါဘူးဗျာသိလားဒီလိုပဲကျွန်တော်စာရေးဖတ်ရတာပေါ့နော်စာရေးဖတ်ပြီးတော့ပဲနီးစက်ရကိုယ့်ရဲ့ခံစားချက်နဲ့ကိုတချင်းနဲ့ကြိုက်အောင်လို့ဆွဲခေါ်ပြီးဆွဲတွေးပြီးတော့ပဲအဲ့လိုမျိုးဖတ်ထားသမျှစာရီကိုပြန်ပြီးတော့ရေးရတာသဘောပါပဲဟုတ်ဟုတ်အဲ့ဒါဆိုရင်ဟိုဟာလောက်ကပေါ့နော်2019လောက်ကဖြစ်မလားမသိဘူး2019 2020လောက်တခြားမှတ်မိတော့ကိုဖြိုးပြေဆောင်ကျွန်တော်တို့မြကြီးသားမှာလာပြီးတော့အဲရှိုးပွဲဆိုတော့လေ
ွဲဆိုတဲ့အခါမှာအမှသူနောက်ဆိုရင်ဆိုတဲ့ချင်းလေးကိုစူပေးသွားတာအဲတခါကျကျွန်တော်ကမိတ်ဆက်ပေးပြီးရောစူပေးသွားတော့စင်နောက်ကလည်းကြည့်ပြီးတော့တအားသဘောကျအဲကျွန်တော်ရေးရဲ့တချင်းလေးကိုနားထောင်ပေးတဲ့အတွက်ပြီးတော့ကျွန်တော်စဉ်းစားတဲ့တချင်းထဲမှာထည့်ထားတဲ့စာသားလေးတွေကိုလိုက်ပြီးတော့လိုက်ပြီးရောလို့ပြောမလို့စဉ်းစားပြီးတော့လေကျွန်တော်နဲ့အတွေ့အကြုံလိုက်ပြီးတော့ညှိပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက်ထွက်မဲ့တချင်းလေးတွေကိုလည်းကျွန်တော်နဲ့အတူကျွန်တော်အတွေ့နဲ့အတူလိုက်ပြီးတော့ခံစားပေးပါအောင်လို့